ဆာနာဂျီအများကြီးတရားမှာကျွန်တော်တို့အားလုံးသဘောတူတာတစ်ခုရှိတယ်။အဲ့ဒါပရီမီယားကော်ဖီပေါ့။ပရီမီယားကော်ဖီရဲ့ PP စုံရဲ့အရသာကြောင့်မြန်မာလူကြိုက်အများဆုံးကော်ဖီဖြစ်ရက်တည်နေတာပါ။ဒို့တာနေဒို့မြန်မာပြည်မြန်မာတို့ရဲ့ပရီမီယားကော်ဖီ။ကယောကနောက်ဆက်တွဲကရက်တွေနဲ့ဆက်ဆက်လို့မြတ်ကိုရီးယားမှာအနည်းဆုံးလုနှစ်အိုးလောက်ကုန်မြတ်ခံရကြအောင်သိရပါတယ်။မြတ်ကိုရီးယားကောင်းဆောင်ကင်ဂျုံအန်းဟာ governing ကရ యోగ ာကြောင့်ကြုံလာတဲ့ဈေးမိုင်းနဲ့စီးပွားရေးထိခတ်ရင်းရမှုတွေအပေါ်အကြီးအကျယ်ဒေါသထွက်နေတယ်လို့တာကိုရရဲ့ထောက်လှမ်းရေးအေဂျင်စီကပြောကြားခဲ့ပါတယ်။အခုဆိုရင်ကင်မဟာမြို့တော်ပြုံရမ်းမှာတင်းတင်းကျပ်ကျပ်အသွါလာကန့်သက်ထားပြီးပင်လယ်ပြင်မှာငါးဖမ်းထွက်တာတွေကမ်းခြေမှာစားချက်တာတွေကိုလည်းတားမြစ်ထားတယ်လို့ဆိုပါတယ်။ကရ యోగ ာကာလမှာနိုင်ငံရဲ့ငွေလဲလှယ်နှုန်းကိုထိမ့်ကျမှုထားနိုင်တဲ့အတွက် ဝယ်လေလေမှုဆိုင်ရာထိတ်တန့်အယားရှိတအူးကိုကုမြတ်ဖို့ကင်ကအမိတ်ပေးခဲ့ကြသောတောင်ကိုရီးယားထောက်လန်းရေးတွေကပြောပါတယ်ဩဂတ်စာလတုန်းကလည်းအစိုးရရဲ့တာမြင့်အမိတ်ကိုဖောက်ဖျက်ပြီးနိုင်ငံရက်ချာကကုန်စီတဲ့တင်သွင်းဝယ်ယူတဲ့အယားရှိကြီးတအူးကုမြတ်ခံရကြအောင်သိရပါတယ်အဲ့ဒီလူပုတ်ကိုနှစ်ဦးရဲ့နမည်တွေကိုတော့တောင်ကိုရီးယားထောက်လန်းရေးအေဂျင်စီကဖော်ပြမထားပါဘူးနောက်ပြီးနိုင်ငံတကာကအမြောက်ကိုရီးယားတန်အယားရှိတွေအနေနဲ့အမေရိကန်ပြည်တော်စုကိုရန်ဆတ်တလို့အပြုမှုမျိုးလုံးဝမလုံးမိအောင်ရှောင်ကျင်ဖို့ ကင်ကတိတိကျကျညွှန်ကြားထားတယ်လို့လဲဆိုပါရဲအချောင်းကတော့အမေရိကန်မှာသမ္မတအစ်ဂျိုးဘိုက်ဒန်အဆိုရအာနာရလာရင်မြောက်ကိုရီးယားနဲ့ပတ်သက်တဲ့မူဝါဒအပြောင်းလဲတွေဘယ်လိုဖြစ်လာမလဲဆိုတာစောင့်ကြည့်ဖို့ပါကင်ဟာကပ်ရိုကနဲ့ပတ်သက်တဲ့ထိခိုက်နစ်နာမှုတွေကြောင့်အတော်လေးဒေါသထွက်နေတယ်လို့သတင်းရင်းမြစ်တချို့ကတောင်ကိုရီးယားထောက်လန့်ရေးအေဂျင်တရစီအ तीत ေးပြောကြားထားပါတယ်မြောက်ကိုရီးယားအဆိုရဟာပြည်တွင်းမှာ ကောဗစ်နက်တင်းယောကကူးစက်မှုတွေဖြစ်ပွားနေကြောင်းတရံဝင်ထုတ်ပြန်မှထားပြိုင်မဲ့ယောကပြန့်နှံ့နေနိုင်ကြောင်းနိုင်ငံတကာလှ िला သူတွေကသုံးသတ်ထားပါဗျ။မြတ်ကိုရီးယားရဲ့အကြမ်းပိုင်းစောင့်ရှောက်မှုစနစ်ဟာအရင်ကတည်းကအားနည်းချက်တွေရှိနေတာကြောင့်ကပ်ယောကကူးစက်မှုတွေဒါကြဲကြဲပြန့်ပြန့်ဖြစ်ပေါ်လာရင်အခြေအနေအရန်ဆိုးသွွားနိုင်ကြောင်းလည်းသိရပါဗျ။